ခုစီးစစ်မှာရန်တင်းကိုအကောင်းဆုံးဖိုက်ရတဲ့ကောင်အကြံပေးပါဆိုရင်တော့ကျွန်တော်အနေနဲ့FIS ကေ2အရင်ယူပါ FIS ကေ2ကလမ်းရှင်းရတဲ့ကောင်တို့လို့တွေးလဲပြန်တပါတယ် FIS ကေ1အနမီကိုနှေးစီပြီးတော့ဒမ်းမိတ်လဲပေးပါတယ် FIS ကေကမှာအက်ဒီသုံးမိတာနဲ့စကေ2သုံးစကေ2သုံးလုံးရန်သူကသူရဲ့နည်းနည်းပဲကြံတော့မှဆိုစကေ1သုံးတာနဲ့အနမီတကောင်အေးစီပြောက်ပါတယ်အဖာအင်တန်သုံးတာနဲ့ငါရောက်တယောက်ပ